ကဘာပေါ်မှာဘဲတော့မှမရှိခဲ့ဘူးတဲ့အကြောက်စရာအကောင်ဆုံးဖားတွေကတကောင်ပါပဲအခုထိရှာဖွေတွေ့ရှိထားသမျှထဲမှာအကြီးဆုံးဖားပြုတ်ကြီးလည်းဖြစ်ပါတယ်သူ့ခေတ်သူ့အခါတုန်းကဆိုရင်ဒိုင်နိုဆောအသေးလေးတွေတောင်ဒီကောင်ကြီးရဲ့တားကောင်ဖြစ်သွားနိုင်တာပါသူ့ရဲ့နာမည်ကတော့ဘီလ်ဇီဘူဖိုလို့ခေါ်ပြီးမိဆဖားကြီးလို့လည်းလူသိများပါတယ်လွန်ခဲ့တဲ့နှစ်ပေါင်း80မီလီယံလောက်ကတမိုင်းမတင်ပြီးခေတ်ကစိန်ဆန်းတော်တွေထဲမှာဒီတတဝါကြီးဟာတကယ်ကိုထိတ်တန်းအစစ်အသားစားတတဝါတကောင်ထိခဲ့တာပါအရွယ်ရောက်ပြီးသားဘီလ်ဇီဘူဖိုတကောင်ဟာအလျား3ပေကျော်ထိရှည်နိုင်ပြီးအလေးချိန်17ပေါင်ကျော်ထိရှိနိုင်ပါတယ်သူ့ရဲ့ကြီးမားတဲ့ကူးခေါင်းခွာနဲ့ဓားသွားလို့ထက်မြက်တဲ့သွားတွေကြောင့်ကိုက်အားကလည်းမယုံနိုင်လောက်အောင်ပြင်းထန်လာပါတယ်သူ့ရဲ့နာမည်တွေကိုကျူးကျော်လာတဲ့ဘေးအရာမစိုးလွတ်မြောက်ဖို့အခွင့်အရေးမရှိသလောက်ပါပဲမော်ယာတီရောက်လာတဲ့အခါမှာတော့ဒီဖားကြီးတွေဟာမျိုးပွားဖို့အချိန်တန်ပါပြီလာပေါင်းများစွာအောင်းနေကြပြီးတဲ့နောက်မှာတော့ဒီဖားထီးကြီးတွေဟာအဖော်ရှာဖို့ဆိုတဲ့ရည်ရွယ်ချက်တစ်ခုတည်းနဲ့နှိုးထွက်လာကြပါတယ်ဒါပေမဲ့ပြဿနာတစ်ခုရှိနေပါတယ်အမတွေကမျိုးပွားမဲ့နေရာနဲ့ပတ်သက်ရင်အရန်ကိုစီစားကြောင်ကြတာပါတားပေါက်လေးတွေရှင်းထန်နိုင်ဖို့ရေပြင်ကကျေဝမ်းဒီတီးငိန်နေဖို့လိုအပ်ပါတယ်အကောင်းဆုံးနေရာကိုပိုင်ဆိုင်နိုင်ဖို့ဒီဖားထီးကြီးကဟိမ့်ထွက်နေတဲ့အတန်ကြီးနဲ့အော်ဟစ်လိုက်ပါတယ်အဲ့ဒီအတန်ဟာမိုင်ပေါင်းမားစွာထိပြန်လွင့်သွားပြီးအမတွေကိုဆွဲဆောင်နေတာပါတခုခုကတော့ပြန်ထူးလိုက်ပါတယ်ဒါပေမဲ့ချက်ချင်းဆိုသလိုပဲတခုခုမားနေပြီဆိုတာသူသိလိုက်ရပါတယ်ပြန်ထူးလိုက်တာကအမမဟုတ်ပါဘူးပေ90ကျော်မြင့်နဲ့အသားစားဒိုင်နိုဆောကြီးတွေဖြစ်နေတာပါသူတို့ကရွှွန့်လူဖို့နေရာရှာရင်အဲ့ဒီအတန်းနောက်ကိုလိုက်လာပြီးရေကန်စီတန်းမမရောက်လာကြပါတယ်ဘီလ်ဇီဘူဖိုအတွက်ကတော့ဒါဟာအဆိုးဝါးဆုံးအချိန်ပါပဲဒီမှာပဲဆန်နီရင်အသက်ခံရနိုင်ပြီးအခုပဲထွက်သွားမယ်ဆိုရင်လေတစ်နှစ်လုံးစာမျိုးကွာဖို့အခွင့်အရေးဆုံးရှုံးရတော့မှာပါအဲ့ဒီချိန်မှာပဲသူအခွင့်အရေးတစ်ခုကိုတွေ့သွားပါတယ်အနီးအနားမှာနောက်ထပ်ရေးအိုင်အနှိမ့်လေးတစ်ခုရှိနေတာပါဒါဟာသူ့ရဲ့နောက်ဆုံးအခွင့်အရေးပါပဲဘီလ်ဇီဘူဖိုဟာအမြန်ဆုံးရွှေ့ပြောင်းလိုက်ပါတယ်ဒိုင်နိုဆောတကောင်ကသူ့ကိုတတိထားမိသွားပါတယ်ဒါပေမဲ့ဒီမိစ္ဆာဖားကြီးကနောက်မဆုတ်သွားပါဘူးအရွယ်အစားချင်းကွာခြားနေပေမဲ့သူကရန်လိုတဲ့အမူအရာပြလိုက်တဲ့အတွက်ဒိုင်နိုဆောကြီးတောင်ခက်လန်းလန်းကနေပဲနေလိုက်ရပါတယ်နိုင်အနှဲငယ်ကြတော့ဒိုင်နိုဆောတွေဟာရွှွန့်လူလို့ဝါသွားပြီးအစားရှာဖို့ထွက်သွားကြပါတယ်သူတို့ထွက်သွားပေမဲ့တခုတော့ခြံထားခဲ့ပါတယ်အဲ့ဒါကတော့မောရည်တွေပြည့်နေတဲ့ကြီးမားတဲ့ခြေရခွက်ကြီးတွေပါပဲဒီတဘာဝရေအိုင်လေးတွေဟာဘေးစီဘူဖိုရဲ့သားပေါက်လေးတွေအတွက်အကောင်းဆုံးမျိုးကွာရာနေရာလေးတွေဖြစ်သွားပါတော့တယ်